ပြည်သူ့ကုန်ရေးအဖွဲ့ကအမေရိကန်ပြည်ထောင်စုကယ်လီဖိုးနီးယားပြည်နယ်လော့စန်ဂျလစ်ခရိုင်ဘော့ဒဝင်းပတ်မြို့ရှိခမတော်ကမှာမြို့သားညီညွတ်ရေးအစိုးရ ဦးကျော်မိုးထွန်းကိုပြည်သူ့ကောင်ရင်စုချင်းမြင့်ကြောင့်ကြီးညာလိုက်ခဲ့ခြင်းမှာဦးကျော်မိုးထွန်းနဲ့ကပ်ရမထိုင်းနေတဲ့အန်ယူဂျီအစိုးရဝန်ကြီးဒေါက်တာဇော်ဝေဆုကအခုလိုအားရဝမ်းသာဂုဏ်ပြုလိုက်ပါတယ်ဆမ်မာဂျီဦးကျော်မိုးထွန်းဂျမ်းပါပါစေဆမ်မာဂျီဦးကျော်မိုးထွန်းဂျမ်းပါပါစေ ဦးကျော်မိုးထွန်းကိုပြည်သူ့ကောင်ရင်အဖွဲ့ဥက္ကဋ္ဌဦးခင်မော်ကစုချင်းမြင်ပါတယ်စုလက်ခံရရှိပြီးချိန်မှာတာမကြီးဦးကျော်မိုးထွန်းကစစ်တပ်အာဏာသိမ်းမှုစတင်ကြောင်း ကုလသမဂ္ဂမှာ2026ခုနှစ်ဖေဖော်ဝါရီ26ရက်နေ့ကသူပြောကြားခဲ့တာနဲ့ပတ်သက်ပြီးအမှတ်တရပြန်လည်ပြောပြခဲ့ချိန်မှာပြည်သက်ကတခဲနဲ့ဩဘာပေးခဲ့ပါတယ်ခင်ဗျာဒါကြောင့်ဖေဖော်ဝါရီ26ရက်နေ့2027အဲ့ဒီနေ့မှာတော့ကျွန်တော်အနေနဲ့လည်းပြည်သူတွေကပြည်သူတယောက်အနေနဲ့ပြည်သူတာဝန်ကျေကျေနဲ့အတွက်ကြောင့်တောင်းဆောင်ရွက်ခဲ့ခြင်းဖြစ်ပါတယ်ခင်ဗျာ ဦးကျော်မိုးထွန်းကိုအခုလိုစုချင်းမြင့်ခဲ့တာနဲ့ပတ်သက်ပြီးပြည်သူ့ကောင်ရင်အဖွဲ့ဥက္ကဋ္ဌဦးခင်မော်ကနှစ်ထောင်နဲ့နှစ်ဆယ်နှစ်တည့်ဖေဖော်ဝါရီလတရနေ့ကျွန်တော်တို့မြန်မာနိုင်ငံမှာစစ်အစိုးရဟာပြည်သူ့ကတင်မြှောက်ထားတဲ့ပြည်သူ့အစိုးရကိုမတရားအာဏာသိမ်းပြီးတော့အာဏာယူခဲ့လိုက်တယ်အဲ့ဒီအချိန်မှာကျွန်တော်တို့တိုင်းပြည်မှာရှိတဲ့ပြည်သူလူထုအားလုံးဟာမကျေနပ်တ
တော်တို့အနေနဲ့ပြည်ပမှာရောက်နေတဲ့မြန်မာတွေကဝိုင်းပြီးတော့ CDM အနေနဲ့လှုပ်ရှားမှုကိုပါဝင်စေချင်တယ်။ February လ26ရက်နေ့ကုလသမဂ္ဂရုံးမှာဗမာကြီးဦးကျော်မိုးထွန်းရဲ့မိကွန်းကိုကျွန်တော်တို့နားထောင်တယ်။သူဟာပြည်သူဘက်ကရက်တည်မလားအမှန်တရားဘက်ကရက်တည်မလားဆိုတာအလုံးကစိတ်ဝင်စားတာကြည်နေကြတဲ့အချိန်သူကလက်ညှိုး၃ယောက်ထောင်ပြီးတော့ပြည်သူဘက်ကနေပြီးမမမမဝင်ရောက်ရက်တည်လိုက်တယ်။ပြည်ပမှာကြည်နေတဲ့ကျွန်တော်တို့အားလုံးကမျက်ရည်ကျားရတဲ့အထိဝမ်းသာကြည်နူးခဲ့ရတယ်။သူကအမှန်တရားဘက်ကရဲဦးကရက်တည်ရဲတဲ့ပြည်သူတယောက်မဟုတ်ဘူး။ကျွန်တော်တို့14ချိန်မြောက်ပြည်သူကိုယ်စုသူ့ကိုကျွန်တော်တို့ချီးမြှင့်လိုက်တယ်။ကျွန်တော်အနေနဲ့ဒီဂုဏ်ပြုမှုဟာမှန်ကန်တဲ့ထိုက်တန်တယ်လို့ကျွန်တော်ထင်တယ်။ကျေးဇူးတင်ပါတယ်။လော့စ်အန်ဂျလိစ်မြို့မှာအခုရောက်ရှိနေထိုင်တဲ့ဝကြီးဆရာမချော့ဤသိန်းကလည်းတန်အမတ်ကြီးကိုထိုက်တန်စွာသူတို့ဂုံပြုတ်ခဲ့တာပါလို့ RFA ကိုပြောပါတယ်ပြည်သူဂုံရေဂုံပြုတ်မှုဆိုတာကကျမတို့ပြည်သူအတွက်မမမမရက်တည်တဲ့သူရဲကောင်းတွေအားလုံးကိုပေးတဲ့ဂုံပြုတ်မှုဖြစ်ပါတယ်ဒီနှစ်အတွက်တန်မတ်ကြီးဥချုံမိုးထွန်းကိုကျမတို့ရွေးချယ်ရတဲ့အကြောင်းရင်းကတော့ပြည်သူဘက်ကမမမမရက်တည်းပြည်သူသူရဲကောင်ဖြစ်တဲ့အတွက်ကြောင့်မလို့ကျမတို့ကပြည်သူကနေပြီးတော့ပေးအပ်တဲ့ဂုံပြုမှုစစ်စစ်ကိုကျမတို့ပေးအပ်လိုက်ခြင်းဖြစ်ပါလိမ့်ရှင်ပြည်သူဂုံရေးအဖွဲ့ဝင်နယူးယောက်မြို့သူမတ်ဆန်ဒါကလည်းတမတိဥတော်မထွန်ကိုအခုတော့ဂုံပြုပေးရတဲ့အတွက်ကျမတို့ပြည်သူလူထုအနေနဲ့အရန်ကိုဂုံပြုဝမ်းသာမိပါလိမ့်ရှင်ပြည်သူဂုံရေးခေါင်းဆောင်တဦးဖြစ်တဲ့ကိုကျော်ဝင်းနာကတော့အခုချိန်ဟာပြည်ပရောက်မြမအားလုံးအမိအမိအတွက်ပါဝင်ကူညီရမယ်ကာလဖြစ်တယ်လို့ပြောပါတယ်ကျွန်တော်တို့ဒီပြည်ပမှာရှိနေတဲ့ဗ
ူတွေရဲ့အခန့်ကဏ္ဍအမတန်အရေးကြီးပါတယ်ကျွန်တော်တို့ရဲ့အင်အားကိုထပ်ထပ်ခါခါပြပြီးပါပြီဆက်ပြီးတော့လည်းပြဖို့လိုသေးတယ်ကျွန်တော်တို့ဒီဘက်ကနေပြီးတော့အားဆိုင်ရတယ်ဆိုတာကပြည်တွင်းရဆင်းရဲဒုက္ခတွေနဲ့ရှင်လို့ရှိရင်အပယိကသာသာပါအဲ့တော့ဝိုင်းပြီးတော့ရုံးကြပါဆက်ပြီးတော့လှုပ်ကြပါတိုက်တွန်းပါတယ်ခင်ဗျာမြတ်တာရက်ခံပါတယ်မြမပြည်ကလာရောက်အခြေချခဲ့တဲ့ကရင်တိုင်းသားတဦးကကိုစောထူပါသူအခုဆန်ဒီယေဂိုမြို့မှာနေထိုင်လျက်ရှိပါတယ်အခုဖြစ်နေအဖြစ်ပြည့်တယ်ကြည့်ပြီးတော့မြန်မာနိုင်ငံသားအားလုံးအတွက်ကိုကျင်းစာပါတယ်ဒီမျိုးအခက်ခဲတွေလည်းအမြန်ဆုံးကျော်လွှားနိုင်ပါစေကျော်လွှားနိုင်ပါစေလို့ပဲကျွန်တော်တို့အဝေးရောက်နေတဲ့မြန်မာနိုင်ငံသားတွေအတွက်မြန်မာနိုင်ငံသားတွေကဆုတောင်းပေးရုံမှတပါကျန်တာဘယ်လိုမှကုလို့မရဘူးနော်ကျန်တဲ့အပိုင်းတွေကတော့ဒီလိုမျိုးဖြစ်နေတဲ့ပြဿနာတွေဖြစ်နေတဲ့ပြဿနာတွေကိုဟိုတောက်တနေရတဲ့မြန်မာနိုင်ငံသားတယောက်နဲ့ပြတ်တဲ့တော့လောက်ကူညီပံ့ပိုးနေစေပဲပေါ့နော်ထားပြီးတော့လည်းကိုညပန့်ဖို့တက်နေတဲ့လောက်ကိုညပန့်ဖို့ဥမပါလို့ပြောရှင်ပါတယ်။တမ္မာကြီးဦးကျော်မိုးထွန်းကသူ့ကိုပြည်သူ့ကောင်ကြီးအဖွဲ့ကချီးမြှင့်တဲ့အမေရိကန်ဒေါ်လာ1000ကို NUG အမျိုးသားညီညွတ်ရေးအစိုးရကိုပြန်လည်လှူဒန်းခဲ့ပါတယ်ခင်ဗျာ။အခမ်းအနားကိုပြည်သက်1000ကလာရောက်ပါတယ်။ကျွန်တော်ခင်မောင်ဆိုပါခင်ဗျာ။ဒီသတင်းကိုကယ်လီဖိုးနီးယားပြည်နယ်လော့စ်အန်ဂျလိစ်မြို့ကပေးပို့လိုက်ပါတယ်။